အားလုံးပဲမင်္ဂလာပါဒီနေ့ပြည်နယ်များပဲချင်းကြောင်းရလေးကတော့ YouTube ဗီဒီယိုတွေဘာရောက်ကြည့်လို့မရတာလဲ YouTube ကိုပေါ့နော်ဘာရောက်ကျွန်တော်သုံးလို့မရရဆိုတော့ပေါ့နော်ဒီဗီဒီယိုမှာပြည်နယ်များပေးထားမှာဖြစ်ပါတယ်အရင်ဦးဆုံးအနေနဲ့ကျွန်တော်တို့ကဗာစစ်ပြရမယ်ဆိုလို့ရှိရင်တော့ Gmail account area ကိုကျွန်တော်စစ်ပြရဖြစ်ပါတယ်ပေါ့နော်အခုနောက်ပတ်တော်တော်များက Gmail account ဖွင့်ပြီးဆိုလို့ရှိရင်ပေါ့နော်တိတ်မကြဘူး Gmail account ကလောက်ကြရတယ်ကျွန်တော်ဖြစ်နေတယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့က Gmail account သုံးရလားမရလားဆိုတာကိုသွားစစ်ပြရမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်အရင်ဦးဆုံးကျွန်တော်ဖုန်းထဲမှာရှိတယ်ဒီ Play Store ကိုကျွန်တော်တောင်းရတော့မှစစ်စစ်ပြရဖြစ်ပါတယ် Play Store ကျွန်တော်တောင်းရတော့မှလူမျိုးဝင်ကြည့်ပေါ့နော်ဝင်ကြည့်လို့ပုံမှန်တန်း300ရတယ်ဆိုလို့ရှိရင်တော့ဒီ Gmail ကောက်က300ရနေတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီလူမျိုးသုံးမရဘူးပေါ့နော်ဒီလူမျိုးသုံးမရဘူးကျွန်တော်ကပုံမှန်တိုင်းမဖြစ်ဘူးဆိုလို့ရှိရင်တော့ဒီ Gmail ကောက်300ရဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ Gmail ကောက်ကိုဖြတ်ပြီးတော့မှကျွန်တော်ပြန်ပြီးတော့မှ Gmail ကောက်အသစ်ပြန်ဖွင့်ပေးရမှာဖြစ်ပါတယ် Gmail ကောက်ဘယ်လိုဖြတ်မှာဆိုလို့ရှိရင်တော့ကျွန်တော် phone setting တော့တာပြီးဖြတ်ပေးရဖြစ်ပါတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော် phone setting တော့ကျွန်တော်ဝင်သားပြလိုက်ပါပြီးရင်အပေါ်ဆွဲတင်ပြီးတော့မှကျွန်တော်တို့ဒီမှာ account နေရာကိုကြားပြရဖြစ်ပါတယ်ပေါ့နော်ဒီမှာတော့ကျွန်တော်တွေ့ပါတယ်ပေါ့နော် account နေရာကိုချက်ဝင်သားပြလိုက်ပါပြီးရင်ဒီနေ့မှာကျွန်တော်ဖိထား Gmail ကောက်တစ်ခေါက်ကိုကျွန်တော်တာပြီးတော့မှ air တက်တဲ့ Gmail ပေါ့နော်ကျွန်တော်တာပြီးတော့မှဒီမှာလာပြီးတော့ reset ပြရဖြစ်ပါတယ်ပြီးရင်တော့ remove account ကိုကျွန်တော်နှိပ်ပြီးတော့ဖြတ်ပြရဖြစ်ပါတယ်ပြီးရင်တော့ Gmail ကောက်ဖွင့်ပြီးတော့မှပြန်ဝင်ကြည့်ရမှာဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့က video ကိုပြန်ပြီးတော့မှတွန်းရမှာဖြစ်ပါတယ်ပေါ့နော်နံပါတ်1အနေနဲ့ကတော့ phone system update ကိုကျွန်တော်စစ်စစ်ပြရဖြစ်ပါတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့ phone setting နဲ့ကျွန်တော်ဝင်သားပြလိုက်ပါပြီးရင်တော့ကျွန်တော်ပေါ်ဆက်တင်ပြီးတော့မှဒီနေရာမှာကျွန်တော်က about phone နေရာဝင်သားပြရဖြစ်ပါတယ်ပေါ့နော်ဒီနေရာမှာ about phone ဆိုတဲ့နေရာဝင်သားပြလိုက်ပါပြီးရင်တော့ view update နေရာကိုစစ်စစ်ပြရဖြစ်ပါတယ်ပေါ့နော်ဒီနေရာမှာချက်နေကျွန်တော်စစ်စစ်ပြလိုက်ပါဒီလိုမျိုးပေါ့နော် download နောင်တွေ့ရဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်တော့ကိုယ့်ရဲ့ဖုန်းက system update ကိုသူကတင်ပေးခဏဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီနေရာမှာနှိပ်ပြီးတော့မှ system update တင်ပေးတိုင်းမှာဆိုလို့ရှိရင်တော့ဖုန်းကပို့ပြီးတော့မှသုံးကောင်းမှာဖြစ်ပါတယ်ပေါ့နော်နံပါတ်3ချက်အနေနဲ့ကတော့ YouTube software ကိုကျွန်တော် edit လုပ်ပြရဖြစ်ပါတယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့က Play Store သွားပြီးတဲ့ပါပြီးရင်ဒီ set bar မှာ YouTube ကိုရွေးချယ်ပြရဖြစ်ပါတယ်ပေါ့နော် edit တင်ပေးလိုက်ပါနော်ဒီလိုမျိုး edit တင်မှဆိုလို့ရှိရင်တော့ open ကိုနှိပ်ပြီးတော့မှကျွန်တော်ကြည့်ပြရဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ YouTube ကပုံမှန်နဲ့ပြန်သုံးရမှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ဖုန်းရဲ့ APN ကိုသွားပြီးတော့မှထားရှင်းပေးရဖြစ်ပါတယ်အဲ့ဒီအတွက်ဒီနေ့မှာ setting ကိုသွားပြီးလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီနေ့မှာဒီ network နေရာကိုပေးသွားလိုက်ပါပြီးရင်တော့ကို internet ချိတ်ဆက်ထားတဲ့ SIM card ကိုရေးပြရဖြစ်ပါတယ်ရေးပေးလိုက်ပါပြီးရင်အပေါ်ဆွဲတင်ပြီးတော့မှ access point နေရာကိုနှိပ်ပြရဖြစ်ပါတယ်ဒီနေ့ချက်နှိပ်ပေးလိုက်ပါအပေါ်ဆုံးမှာ access ကိုနှိပ်ပေးရဖြစ်ပါတယ်ပေါ့ဒီနေ့ချက်နှိပ်ပေးလိုက်ပါပြီးရင်တော့ reset to default ကိုနှိပ်ပေးလိုက်ပါပေါ့နော်ဒါဆိုလို့ရှိရင်တော့ internet ကိုသူကပြန်ရှင်းပေးရဖြစ်ပါတယ်ပေါ့နော်ဒါမှကျွန်တော်တို့က YouTube သုံးမရသေးဘူးဆိုလို့ရှိရင်တော့ကျွန်တော်အခုလက်ရှိကျွန်တော်သုံးတဲ့ YouTube ကိုဖြတ်ပေးရဖြစ်ပါတယ်ပေါ့နော်ဖြတ်ပြီးတော့ပြန်ပြီးတော့မှ Play Store တောက်ပြီးတော့မှထောင်းလို့ဆက်ပေးရဖြစ်ပါတယ် YouTube ကသုံးမရဘူးဝင်မရဘူးကြည့်မရဘူးဆိုလို့ရှိရင်ပေါ့နော်အခုကျွန်တော်ပြပေးနေလိုက်တိုင်းငရေလုံးမှဆိုလို့ရှိရင်တော့ပြန်ပြီးတော့ဆက်ပေးတာဖြစ်ပါတယ်ပေါ့နော်